ဒီကဘာကြီးကိုကျွန်တော်တို့တွေတစ်ချိန်ပဲလာလို့ရတယ်။နေရာကြီးကြာသွားတဲ့အခါခင်ဗျားတို့လည်းမရှိတော့ကျွန်တော်လည်းမရှိတော့အချစ်တွေအမုန်းတွေလက်စားချေရာတွေနဲ့ပဲတွားနေလို့မရအောင်ဘဝအရန်တူတယ်စားခြင်းတဲ့အရာလေးတွေကိုစားမယ်တွေ့ချင်တဲ့လူတွေကိုတွေ့မယ်ရမ်းလာတဲ့ရှုခင်းလေးတွေကိုကြည့်မယ်လူကြိုက်တဲ့အရာလေးတွေကိုလုပ်မယ်ဘဝဆိုတာဆိုရုပ်ချင်းတစ်ခုပဲအနာဂတ်ကမရှိပါဘူးအချိန်တန်ရင်ကျွန်တော်တို့တွေလက်လွတ်ကြရမှာပါပဲအေးချမ်းစွာဖြတ်တန်းပါပျော်ရွှင်စွာပြုံးပါဘဝမှာဘသူ့မှာအပြစ်မတင်ပါနဲ့လောကကြီးမှာလူမျိုးမျိုးကြုံတွေ့ရအောင်ပါတွေ့ဆုံမှုအလုံးကတိုက်ဆိုင်မှုတစ်ခုမဟုတ်ဘူးအနားလာတဲ့လူတွေကိုတန်ဖိုးထားပါထွက်သွားတဲ့လူတွေကိုလက်လွတ်လိုက်ပါကောင်းတဲ့လူကမင်းကိုပျော်ရွှင်စေမယ်ဆိုးတဲ့လူတွေကမင်းကိုရင်းချက်စေမယ်အဆိုးဆုံးလူတွေစီကမင်းကိုသင်ခန်းစာရစေမယ်ဘဝမှာဆုံးရှုံးရမှာမကြောက်ပါနဲ့မင်းဆုံးရှုံးခဲ့ရတဲ့အရာတွေဟာအစတွေကမင်းပိုင်တဲ့အရာတွေမဟုတ်တဲ့အတွက်တန်ရာရမှာမကြောက်ပါနဲ့အဲ့ဒါတွေကမင်းကိုပုံနာခြင်းစီလို့ပါပဲ